ရှမီးနယ်မြောက်ပိုင်းမူဆယ်ခိုင်နန်ခမ်းမြိ आ, ए, ए, ု့နယ်လွန်တော်ကြီးဝအုတ်စုလွန်တော်ကြီးဝမှာမိုင်းစာထိမှန်တဲ့အများဖြစ်ပြလွန်တော်မူသွားတဲ့ဆရာတော်ဥနန္နီယတပါကီရဲ့ယုက္ကလတ္တကိုအနိမာအခိဇာဗနာပွဲပြုလုပ်ပူဇော်ပြီးဇွန်လ20ရက်နေ့နေ့လည်2နာရီကန့်အချိန်မှာမိသဂျိုခဲ့တယ်လို့သိရှိရပါတယ်ဆရာတော်ဥနန္နီယတပါကီဟာတတ်တော်36နှစ်ဝါရ16ဝါရှိပြီးဇွန်လ15ရက်နေ့ညနေ9နာရီမိနစ်40အချိန်ခန့်ကကိုရင်ငယ်တစ်ပါးကျေးဝသာရုံးနယ်အထူး ကျောက်မာရှိတဲ့ IR လေးစမှာဖုံးတော်ကြီးကြောင်းသူတွေတန်းထားတဲ့မိကျိုးတွေကိုလိုက်လံစစ်ဆေးနေစဉ်ရွာဥစီရီရဲ့အနောက်ဖက်ရွာဘောရီကုန်းပေါ်မှာရှိတဲ့ဆင်ပြူပြားနောက်ဖက်မှာမီတာ20ခန့်အကွာသို့အရောက်မိုင်းဟောင်းတစ်လုံးအားနှင်မိပြီးပေါကွဲခဲ့တဲ့ဖြစ်ဆရာတော်ဥနန္နီယတာဘကီယာမိုင်းစာထိမှန်တရားများနဲ့ရေးနေရမှာပဲပြည်လွတ်တော်မူခဲ့ပြီးကိုရင်ငယ်အရှိအိမ်တော်ဘာသာရေးဘဲချီတော့အောက်ပိုင်းမှာမိုင်းစာထိမှန်တရားအနှင်းငယ်ရရှိခဲ့တာကြည်ရတာ Mike 90မှာ မိုက်ထီမှန်မှုကြောင့်ဘဲလက်တစ်ဖက်ပြက်ကမိုင်းစာထီမှန်တရားတွေနဲ့အင်းရောက်မှကွဲလွန်ခဲ့တာလည်းဖြစ်ပါရီအဆိုပါပောက်ွဲမှုဟာလွန်တော်ကျွော်အတွင်းပထမဆုံးကြိမ်ဖြစ်ပြီးခင်ကတော်လန်းနေမှသာဖြစ်ပွားခဲ့သောရင်းခဲ့သူနောင်နောင်မဖြစ်ပွားစီဖို့ဒါနီကအဆောအူးများအနည်းနဲ့အများသူကသွားလာရတဲ့နေရာတွေမှာမိုင်းထောင်ကြီးများမပြုတ်လို့တဲ့ချောင်းချံလက်နှက်များဂယူဆိုင်ရန်လိုအောင်တမရော်နဲ့မြေဒီလက်နှက်ကောင်ဖွဲ့စည်းမှုဆူနေပြီဆိုလျင်ကြေးရော်တဲ့မဝင်ရောက်ပဲကြေးရော်ပြင်ပါမှသာနေတဲ့ကြောင့်လွန်တော်ကျွော်ကင်း မိုင်းကြော်တန်းကပြောပါလိအစိုးရမိုင်းပောက်ကွဲခဲ့တဲ့လွန်တော်ကြီးရောနန်ခမ်းမျိုးနဲ့မိုင်း30ကြော်ဝေးကွာတဲ့နေရာဖြစ်ပြီးမိုင်းတုံမျိုးအဆက်မှာတရှိကရခိုင်ကတမတော်နဲ့တအံပလောက်လူမြော်ကြီးတမတော်တီအန်အလီတို့သွာလာလှှရှားတဲ့နေရာတစ်ခုဖြစ်တယ်လို့လည်းသိရှိရပါလိထို့အတူမူဆက်ခရိုင်အတွင်းဇွင်းလရှိရအနေမှာကုတ်ခိုင်မျိုးနဲ့ဘန်းငိုင်ကြီးဝအုပ်စု နတ်ခုံရောင်းဟောင်းမှာမိုင်းတလုံးပါကွဲခဲ့ရမှာအမျိုးသမီး၅ဦးအမျိုးသား၂ဦးစုစုပေါင်း၇ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီးဇူလလာစနေနေ့မှာကောက်ခိုင်မြို့နယ်နတ်ဖက်ကကြွေဝအောင်စုမိုင်းယူလေကြွေဝအဒီတော်ရဲမှာအင်းသားဆောက်ဖို့ဝါခုတ်သွားတဲ့အမျိုးသား၁ဦးမိုင်းနှင်းမိပြီးပေါက်ကွဲခဲ့ရာကျောကုန်းညာဘက်1ဘိုက်ညာခြေထောက်ဘက်ဘက်ဒူးကောင်အောင်တဲ့ဒရာုံစစ်တို့မှာမိုင်းစားထိမှန်ဒရာရီရရှိခဲ့ကြောင်သိရှိရပါသည်